아롱 달리조바 디네 저노 네게야 다 사다우리리 사비로 호 미얀마루 베 저노 라이드루미 저노 쪼게데 나마 아쿠가로 저노 저노루 야카이 다이엔다리 이트웨 저노 야카이 로 쪼바메 쿠베 정네 빠다루 보노 저노 니 야카이 로 베 저노 쪼마 피데 트웨 저노 레가 니 타차 프렌드 메이 소리 너 나물이 가지 루실래 그 큰어 봐 나우디 저너로 라카이 바가 메이 소리 저너와 라고만 네 바통 세 원년 나 시야 소가 레기로 라카이 스가 루에만 네네 바 시가 그래 이게 코너 비게 봐 저너 로도미 저너 땅만 셔 안에 달리 줘봐 저너가 코비드 19တဝေးကိုကျွန်တော်အစုလိုက်ခံရပြီးခဲ့အခုကျွန်တော်ကျန်းမာလာတဲ့တုန်းကကျွန်တော်ရခိုင်သားရခိုင်ပြည်ကမိတ်ဆွေတီကိုကျွန်တော်အမျိုးတီကိုကျွန်တော်လက်ဆောင်ကန့်ဆောင်ပါတယ်ဒါမှမဟုတ်ကေဒီကိုဗစ် sorry တူတယောက်တည်းမဟုတ်ဘူးနဲ့လူမျိုးပါပြောက်လာနိုင်လူမျိုးတစ်ခုလုံးပျောက်လာနိုင်ကောင်းကောင်းရိကိကိစ္စဖြစ်တယ်ကျွန်တော်တို့ရခိုင်တွေကအမျိုးတီးကနေပြီးခဲ့စက္ကန့်ဝေးမှာကုန်ပြီးခပ်ပြီးသားလေးဖိုက်ခဲ့တယ်အခါတချို့ကလည်းကောင်းတဲ့တီးမမူခဲ့ဂရုမစိုက်ခဲ့ပါနဲ့နောက်ဆိုခံဖျားကြီးတိုက်ဖိုက်ကြီးကောင်းဖိုက်ဘူးခါရဲ့ဆိုတာဒီကိုဗစ်လောက်ကိုဂရုမစိုက်ဆိုပြီးခဲ့သူကတတ်မှတ်ခဲ့တယ်ရပါလေဖိုက်ချင်လေဖိုက်နေပါနဲ့ရခိုင်သားလေးဆိုကျွန်တော်ကအခုကိုယ်တိုင်ခံစားရတယ်လက်ရှိကကျွန်တော်စင်္ဂါရလောက်ကျွန်တော်ခံစားရတယ်စင်္ဂါရလောက်ကျွန်တော်ဒီကိုဗစ် positive တန်ကိုကျွန်တော်ခံရတဲ့အချိန်မှာဒီဘောဇူရှိခဲ့ depression နည်းနည်းရရှာတူတော်လေးကိုနိုင် depression ရလို့ရှိခဲ့စောစီကိုလစ်လာဖို့ဆိုလို့ကွာဆိုလို့ရတယ်ဒီနေ့အိမ်မှာမိသားစုတည်းကတရာတက်မှာအလုပ်ကူလို့ခါတယ်ကောင်းကောင်းစရာကောင်းရေကကျွန်တော်တို့ဇာတ်ပေါ်ရဆိုပြီးကိုဘီမဟုတ်ငါတို့တုတ်ကူဖိုက်ဆိုတာဆိုပြီးကျွန်တော်ကကျွန်တော်တို့ကိုစိတ်ကိုကျွန်တော်ဟိုစိတ်နဲ့မကြောက်အောင်ကျွန်တော်ပြောထားတယ်ရေကဒီကိုဗစ်နဲ့ပတ်သက်လို့ဖိုက်ဆင်အကောင်ကိုကျွန်တော်အစားအဆုံးကျွန်တော်ရှင်းပြမယ်နဲ့စာဆုံးကျွန်တော်ရှင်းပြမယ်ကျွန်တော်ကိုဗစ်ဒီမဖိုက်ခေါင်မှာကိုဗစ်ဆိုလို့တောင်းတောင်းလူကလည်းတယောက်လေးသတိထားခဲ့ဖို့တော့မထောင်းတော့ဆိုကေတတိမမူနိုင်ကိစ္စတွေပါလေအခုကဒီကိုဗစ်ကလေသူက silent friend နေ silent friend နေဆိုတော့ဒီတယောက်လေးသတိမထားခဲ့အဲဒီကိုဗစ်ဆိုဘယ်လောက်ထိပြန်နေနေဆိုတော့လည်းမသိဥမာလူတရာမှာဆိုင်လိုက်ဖို့ဆိုကေငါစေနဲ့အထောက်ကူတော့ဟာကိုဗစ်ပူတွေ့နိုင်တော်တော်လေးကျန်းမာရေးကောင်းနေချိန်မှာဒီကိုဗစ်ဆိုနေပြီးခေဟိုလူဒီကိုကောင်းကောင်းအချလာမပြရောက်ပုံစံမျိုးပါလေဒါဆိုကေအခု practice ကိုဗစ်ကတဝေးဆိုပေမဲ့အိန္ဒိယကူးဆက်လာရင်တတိယ line တိုင်းတော့မဟုတ်ပါဒီ second wave တော့ practice ခဲ့ကိုဗစ် sorry ကျွန်တော်တို့မွေးပုံထားရပါရင် तू ကအများကြီးပြန်နေကျွန်တော်ထောက်ဆောက်ပါလေရေအများကြီးပြန်နေအချိန်မှာဒီရောဂါပိုးဆိုဒီတိုင်းဆိုလို့ရှိရင်လူတိတ်ဆိုမသိနိုင်ဆိုခါကျွန်တော်ဆက်ဇာဖိုက်လေဆိုကေကျွန်တော်ပထမနှာစီးနှာစီးနှာစီးဆိုကေဟိုနည်းနည်းခေါင်းမှာနည်းနည်းဆိုးရှောင်းတယ်ဒီကေကျွန်တော်တို့ခိုင်စကားပြောဆိုလို့ရှိရင်တော့ခါခိုင်သဘောလေးဆိုကေ rest up rest up ဒီပဲ lie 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 ပဲနင်းရေခရန်ထဲမှာဘောင်တိပါကိုကရှောင်းလောင်းပါညာလုပ်လိုက်သည်အဲဒီကေဒီကလေးသူများနဲ့တော့ခါကောင်းကောင်းအနာခံမနေသူများမကိုကူးဆိုတော့ဆိုရဲနောက်ကိုကလည်းဇာဖိုက်နေမဲ့ဆိုကလေးဟိုတတိယပြုဆိုကခပ်ပါလေဒီပဲဆိုခါ
now yang ni macam hello jono jauh pun jalan ni suke yang ni kaya mesti kau macam jono simi tu ni jono di macam boh tapi leh suke parasit domau ye nampuri ke amosle ye buda si ni ni jono tau deh nampuri sibet jono tau deh sibet mi pelak aye sibet mana nama dia sibe eh break out dia mau okay okay ya abi mana sibe ba eh di sibe leh cuma tau dia lepas suka lepas pelik juga kan aku ni so kaila si di ni ban nak kah nak bis nak leh si kuri ya mali nak leh si kuri jadi takut leh tau ni begini bayi Nyana ni tiga sahaja, bayi ni na itu le mahuk nombri ye, kucuk ni kuni ye, ni le kulu kah. Jepas suka pergi mahuk, jepas suke kini mahen, suke esam le kure, tahu le kure, demi le kure, leh suruh kulu kah biar. Pergi mahuk, guru sih kena mahen, thamak orang sih kena guru cenderung melawan cenderung, tahu suke. Tukui pergi suke, kubeh bahas suke, korin sana kor kalau sih ke. Jangan lo kaki tibu so tolo, kalau di sana sudah oleh guru tidak niya, nah, rakan lo sih ke, arah jalan tu kulit bersih, jangan lo pungli mama ni aye, arah jalan tu kulit dah bersih, jadi, ya kalau di sana guru lama tu jangan lo sore, ya sore itu nanti begini, matu biar, kita jangan guru seminggu nak kuki, lama palu biar, cuma ni ya, kini yang makau, sih kan lagi biar sebegini, insya Allah probi jangan lo sih kan lari ti. Jangan lupa lama fresh, pasu pasu, kongsu kongsu tu lah. Jadi, dalam pasu ni yang jangan pasu ni, lupa di one shop lagi. Lama flat, atau ke bawah, bawa atau ke bawah, atau labi ke, yang sih mah jangan sah segera leh esok. Zaro kawer, pray pray, loss mah one shop ni, eh mah gelugu. Tosi, lugu tosi itu tuh ni sah sekali TV ni, jangan pio begini, cacing tai, jangan lolo si ausi jangga, jangan kulit besi ka, liba ka, jangan pom begini, itu pala lami ni suke, tada ni lupa, suke jangan cacing si kan breathe suke, si kan kali si jalan tour ni, nanti kroga ni jalan tour suke, si kita tada lah, jadi le yang cinti Jangan rosu ni begini, nanti ya lama masih ba. Jangan rosu lama nanti ya masih ba, ya jadi. Jadi, nampaknya nenek lama ni suke. Ini malah alu cakap jom la ye, cakap kaki kiri file suke. Anak so, jauh la kah? Belau ti anak jauh le suke. Apa dah susu buat jono, sugar, di tema, pulai bumi lau be. Tapi tak kuna lembra, ne? Tak kuna lembra apa? Jadi tak kuna lembra juga. Ha, bersuara tercakap. Tuh dole, engkau lu dijalur cuma bro. Jadi engkau lu dia, bro so nampak so dulu le, tak terlalu. Anak makan, anak merah, anak merah apa lah? Jadi, anak merah juga. Eh, tu boleh anak merah pada deh. Anak merah dah le, kau boleh mahu bawa tu juga. Dulu, saya tercakap tu dulu cuma, time beri cuma jadi. Jadi Price juga, jadi cuma dah so lelak habis. Yang ni mah, cuma sih kan pernah so sih kita dah lekai. Jadi sampai jalan esok ni, di niat yang so sumber pelai. Jadi naw ni mah cuma so ni begini. Ngapai ada je pun, share domri je cuma niat, cuma ini gue cuma ini lama share domri cuma dalah. Kalah juga. Ah, ngaruh ngapa sih bu? Isteri tu lebih ngapa kau sih bu? Nau ni cenderung ngapa lah sedih. Ngapa harus segala negatif. Ngapa mesti? Ya pasti juga. Di negara lep jauh deh. Ngapa leh mesti juga tuha. Di serong gule cenderung sihkan le cenderung mabrur ya. Aku suka aruh mata bi seranjang ni eh. Turu polusi ke? Alu dua kali kubi ya. Cenderung gule dekah di korin senabu zabu suki. Pusu bu. Jadi, ini malay nilai nilai gua tu, gua kena gua
စနိုင်းကြရှိရဲ့အထမတလွားလုံးမိသားစု၄ယောက်တည်းနေဆိုတာဆိုပြီးကျွန်တော်တို့ရပ်ပနေပြီးကကရပ်ပဆိုငါတို့ကန်တခုရဗျာစီခန်းကပြီးပုဒ်သစီလုံးမတော့ခဲ့ပြီဆိုပြီးကျွန်တော်တို့မတော့ရဗျာဘယ်လောက်ဒီဖိုက်တာလဲဆိုပြီးဒီမွေးရမှာမွေးရမှာနေပြီးကတတော်လုံးရှိအမွေးရကြော်လို့ပြောဆိုလို့ဘူးရမွေးရမှာတော့ကောင်းအဲ့လိုမရမအိမ်နိုင်နောက်ပြီးကအသကူရှူရခါမှာဝေါလီဆောင်မရှူနိုင်လီရှူလို့ဆုံးခဲ့ပေါ့အဲတာတီလာဘူလာလို့ထောင်းလိုက်နဲ့ရကေခေါင်းခါဆူလိုက်လို့ရှိကေအလုံးစားတော့နေကြတော့ပါနဲ့တင်းလူလေးခေါင်းတစ်ခါဆူလိုက်လို့ရှိကေဂျယ်လီပုံစံမျိုးဒီအစုတ်ထဲမှာတက်ကမဲတူပြီးခဲပြီးကေย้อนตะคาตะคาทั่วปุ๊ดตอนนี้พี่ไปข้าวกูย้วยพี่ตะคาซ้อมพี่ไลฟ์มาจ้ามาอ้อสุไปสู้อ่ะนี่ตะคาตะคาสู้ได้รู้สิเกตะคาเอไปรีตัมบูอะวาลอกที่เจลาล่ะลูกกูสุกูไม่อ่ะดิไอ้เท่ก็นี่พี่ดิอโซเปรโซเลยอย่าไปสู้อ่ะจนก้าวปอมเบ้ชาวมาเลก้าวปอมเบ้ดาวพี่ดิโปรโมทรู้สิเกไอ้เนี่ยที่มาทั่วดิบ้ามาเล่นไหนเออนอบริกิตัวนี้ว่ามาเล่นเนี่ยสุดท้ายนอบริกิเราจะไปสุกิปองแบงปองแบงสออนันจีสอก้องซ้องชวนลูกขันดอกมาชื่ออนันจีสอก้องซ้องชวนน่ะก้องก็ก้องมาเลยตะชั่วก็ดาบรอเลยสุกิตะชั่วนี่พี่กิจอมบรอรีตอกโหตอกดีตอกอลกะบรอสออลกะบรอสอตะเก้ตะเก้ไม่ไพดิลูกก้องก็ก้องเลยเราก็ตัดเลสุจออะตักคลอสิจอสุกิสิกไม่ช้าหรอกဒီတဲ့ကျွန်တော်ခုပေါင်နာဝဉဏ်ရှိရယ်ကျွန်တော်တခုလေးသူကျလို့မရှိဆစ်ကျလို့မရှိကျွန်တော်လုံးဝ body pressure တောင်းတတယောက်တော့မှကျွန်တော်မခံစားနိုင်ကြဘူးကျွန်တော်စင်္ကာဝဉဏ်လုံးဖိုက်ဆုံးမှာကိုယ့်ကိုဒီခုပြလားလို့ကျွန်တော်ထားတယ်ဘယ်ဆိုကအိမ်ရှမားလဲသူကကျွန်တော်ကိုခေကျွန်တော်ကခန္ဓာဝရတဲ့ခါဟုတ်တယ်ခိုင်စားရဘတော့မွေပါနဲ့ရကေရတတိမှာမွေလဲမမွေနဲ့မွေလဲမမွေဟောလဲမဟုတ်ဆိုเจ้ามากรีเจ้าโหตาชูเลยยากิไม่ชูสุกาทีละคับละไอ้บิมัดดิชิบุตัวเตเนเนสิลุบเยตูไอ้คลุชิเกเจ้าก็เลยตะคาแบรนด์ไปกรีมิเกญาณติมาละซิมชิบยาไอ้กอมชิตีคับละกูตัวมัดดิพรอมโซลุชิเกปายไซมูดิโหเลยตะคุเลยไม่รู้สมัยปะไอ้ปายไซเตลงๆตะทุ่งจักละคับรีเกญาณิติบุเลยဝက်ကရှိကကော်ဗီဆိုပြီးအပိုင်အလှူလက်ခံဆိုရေကအဓိကဒီချောင်းအခုကျွန်တော်ခုဒီဝရဏခန်းစားပြီးကေကျွန်တော်ခုလက်ရှိကျက်မှာလာတယ်နဲ့စင်္ဂရာစက္ကနဲလောက်ခရိုင်ကျက်မှာလာတယ်ပရော့ဖဆိုလို့ရှိကလက်ရှိဖရက်တစ်မူရာဆိုပြီးတလားလောက်နဲ့တော့မထူတော်ဘူးဆိုမလို့ပါရေကကျက်မှာလာရဲ့အကောင်းရောကိုပရော့ပါဇာပေကျွန်တော်ကျမလာလေဆိုလို့ရှိကေပုံမလို့ဘလို့ရှိကေပုဒ်သစီမတော့ပါလေပုဒ်သစီဆိုကောင်းအကုန်ပါလေကိုဗစ်ပိုးကိုပုဒ်သစီကမနိုင်ပါအဲကိုဗစ်ပိုးကိုပုဒ်သစီဆိုမနိုင်ပါမနိုင်ရင်းနဲ့ဒီပုဒ်သစီဒီစပိုတိုဒါရီဒီပြီးရဲ့နောက်ပြီးကေကျွန်တော်တို့ဒီအမော်စလင်ကြီးပြီးရဲ့ဆရာဝန်ဒီကတော့တုတ်ခွေးစပြီးကေပုဒ်သစီပြီးဆိုတို့တို့လည်းအပိုင်မရှိပါလေဒီကျွန်တော်တို့ချွတ်ရှင်ရဖို့ဆိုပါဒီ energy တွေဆိုကျွန်တော်တို့တော့ကြာဆုံးလာတယ် energy ဆိုဘလောက်ထိမရှိလဲဆိုကေတလန်းနဲ့တလန်းမလှဆောင်လိုက်ပါလမ်းမဆောင်နိုင်အစားကလည်းမစားနိုင်ဘယ်ဆို crown show တိုင်းကိုဇာဖိုက်လေဆိုကေ raw fight ကနေပြီးရွှေစီထွက်တယ်တကားနဲ့ပဲအဲစီကပ်ပြီးကြရွှေစီဆိုနေပြီးကနောက်ကထွက်တယ်ရရှောင်းတီးကိုသုံးပြီးကအဲနောက်ထပ်အကြီးအတိုင်းလဲရေကအခန်းထဲမှာလီပါကတက်ရှုပ်ပြရပါအဲ့ဆိုအောက်ဆီဂျင်ဘယ်လိုလုံးဝမရပါ။အဲတချို့ကအောက်ဆီဂျင်ဆို3အောက်ဆီဂျင်ကိုပြတ်ဆိုတော့မဟုတ်ပါ။သူထိမှအောက်ဆီဂျင်ရောလခါလို့ရှိကြတော့ခါအဲကျွန်တော်လည်းမလုပ်တတ်ပါ။ကျွန်တော်မှတော့တခုလေးမရှိရေကေတချို့တချို့ဒီစာဝတီညွန်ကတ်ချရတော့ခါဒီအက်စမာတီ3ဆိုခောက်တက်ရှိပါလေ။ရွှေငါလေးတော့နေပြီးကေအောက်ဆီဂျင်ကိုပြီးပါလေ။ရေကေအောက်ဆီဂျင်ရွှေငါဟိုလုံးဝတတ်စုကြက်တဲ့ချိန်မှာ3ဆိုပါလေ။ရေကေရောအောက်ဆီဂျင်ကိုလည်းကျွန်တော်ပြတ်ပါအောင်မယ်။တချို့ဒီကဝေလို့တော့လွယ်ပါတယ်စိတ်ခက်မှဝေလို့ရပါတယ်
ya ke nya oksigen bu shu re kha ma eh hote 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 ya ke ya oksigen pi ye chei ma de ke lo atat shu mo ma so lo shi ke de bai shu so du nye chei ma de kha re bai de kha re nye so na kha re tat shu lai ba so de oksigen so ni mi ke tu a kha re ho gon sa phabri ke atat shu wa la re ແນ່ແຍກເອຕູວ່າອັດຊູວ່າອັດຊູລັງກောက်ມາຕູວ່າຊ້ອງລັງຄະຊູຕູວ່າຄັນໄດ້ຊິແນ່ຍັດໄຊມາຈົນເຮົາວ່າຢາລົເລີຍຊູອະຄຸນເຈົ້າເຈົ້າມານີ້ຍາຈົນເຮົາເທຊາຊ້ອງປາມແນ່ເທຊາຫນ້າຖອງແກ່ປາຈົນເຮົາຂາຍຕາດີກ້ອງອະເລຊີລີຍາແກ່ດີມາໄຟຟູລຸແນ່ຕະຊູອັບໄວຊ້ອງຊິງໂປຣໍພິກຈອມບໍລຸຕောက်ບີເທောက်ຈົນເຮົາຍຊມາຊູຊິກະໂຣບາຈົນເຮົາມາຊູຣຊັນພັນນີ້ໄຊแน่เจ้ามรุ่ยตอบโซลอกคุณน่ะฮะนกเรียอ่ะไม่ใช่ยะบิกิตะชู่อมยุทมีดิสรุษิกโกวาสองชื่อยีพุนอกบิกิดิโปรโมสรุษิกตะคราจำมาดิมดิสรุษิกยีพุเจ้ามรุ่ยตอบชนะตอบรู้มะบาแน่กงอรีกิดุริยะนามเรตะชู่ว่าอ่ะชอมบรจังตอบไลมีดิตอบไลตะคูเลไพรบิกิตะคูเลลุมะบาขนากูมาอามวยได้ยังไงยังชอบมาอทูตคู่โปรเจกต์ก็ซีจูเวอร์นาชันดีกันด้วยค่ะตัวเราจอร์กัตซ์ใช่สิซาตัสใช่เลยสุกี้ยังขนาดกูมาจันทร์รุ่งอันนี้บีกี้ช่วยดีซีดีทัวร์ไลท์ใช่ไหมออกซิเจนดียอร์กัตใช่ไหมตัวตะการเด็กนี่กี้ตีนเทมาออกซิเจนยอร์บาร์เลยจันทร์ตีดลับบาร์เลยแล้วสุกี้ซีจูเก้าใจลุ้นลุ้นชีกี้ตัวเดชูมาซาลุ้นชีกี้ตะกะเรยอฮาชีตัวออกซิเจนยอบิกิลงออฟแฟลปราไลยะปะซุดิชิบาสุกะซีจูชิดิบะติมชิดิบะซิดิบะอินอะตัชุมอลออกซิเจนกาวมะเรวะซุลุชิกิตะกะเรเอตะกะเรตอกบาซีจูตาลุชิกิซีกุรุรับบาเรมะดีบาเนดิอะตัชุเรคาลุชิกิตีละบาโบเปตะเนดิอะตัชุมอลโคอร์ดิเนชันนาดิเซรุมดิโหเซรุมมาตะนองกะนี่ตะชู่ดิใต้กองราชีกองลงฮะเตะแกเซรุมกองนี่มาตูรอกะดอกหาโควิดซีกะตูรุมมาเลยไม่ใช่บาเลยซาราวินทุ่งกันละออกซิเจนปิ่มเหมพาราเซตามอลไต่เหมเนี่ยสติพอโหตะนองมันสบวะสบาเลยเนี่ยเดี๋ยวกูใต้กองราชีกองฟีฮาเกดิตะคูเลอะโจไม่ใช่บาเลยเอไฟท์ไนเกลงมาไม่ซาซะเบ้เนี่ยกูอีมากูเอซินนี่เดี๋ยวแกตะนองมาดอกหาจะลุกถ่าเลยสุเกตะนองกะปฐมาအိုးစကံဝေတော့ကကျွန်တော်တမယောက်လည်းအကန်ပြီးခိုင်းဒီမှာစာပြန်လေးဂရုရဆာနဲ့ထုံဂရန်နဲ့ခွမ်းဆိုင်သမားကိုမှာလိုက်တယ်ထုံဂရန်တရာဘလို့ဆိုရတယ်ထုံဂရန်နဲ့ဖြော်ပြီးကြီးတန်ဘူးထဲမှာကျွန်တော်ထည့်ထားတယ်အာမလီတက်ခါနဲ့ဒီကနှာခေါင်းငေါင်းပြီးဒီအထီးထီးဝင်လာခိုင်းစာပြလေးကတို့ရစာနဲ့အလွယ်တူလားဆိုပါဆိုပါနဲ့ထုံဂရန်းနဲ့မှုပြီးကြီးဒီပိုင်ဖြော်ထားပါနှာခေါင်းပိတ်ကြီးနှာခေါင်းဒီပေါ်လာတယ်နဲ့နောက်ပြီးကြီးပိုးမွန်းတိဆိုနေပြီးကြီးမခံနိုင်ထားတယ်အချောင်းကျွန်တော်ရှူရေကျွန်တော်အဲဒီဘူးကျွန်တော်ရှူပါတယ်အဘာထားဒီဘာဒီညာဒီအခုအဘာထားလဲအခုကျွန်တော်တိကလောက်ကတော့အတူလားမသိပါကျွန်တော်တို့ပဲနှာခေါင်းမကောင်းလို့ဆိုနေအနက်ကအယောင်ပိုင်းအနက်ဆိုမဟုတ်ပြအနက်ဆိုအစမပရိအဲ့ဒါနဲ့ဒီဘူးထဲမှာစာပြန်လေးကတို့ရစနဲ့ထုံးနဲ့မှင်ထားပါရေးမှာကောင်းအောင်ပြန်ပါရဲနဲ့ဒီဆောင်တို့ကအိမ်တိုင်းမှာဆောင်ထားပါဆောင်လုပ်ထားပါရေကဲကျွန်တော်ကပုံမှန်တော့ခါဒီစီပိနဲ့တပ်ပလက်စီဗစ်တက်ပလက်ကိုကျွန်တော်ကတရာကိုတလုံးနှလုံးလိုအပ်လိုအပ်ဆိုပါကျွန်တော်တောက်တယ်ဆိုခါကျွန်တော်ကရပ်ပါဖိုင်နေချိန်မှာကရာဘူနာဝါဒီနဲ့ကိုကလည်းပရောလို့ရှိကေဝေဒနာကောက်ခံစားနေရချိန်ဝေဒနာဘလောက်ခံစားဆိုဝက်ဂရစ်ရှိကေကုန်ပြီတီချောင်းလေးတီပြီဆိုတဲ့သဘောမျိုးဖြစ်ကေဝေဒနာခံစားရတယ်အဲညချိန်မှာကျွန်တော်ဇာလို့လေဆိုတဲ့အခုတော့ကျွန်တော်အကြောင်းပါနေပြန်နေပါလိမ့်မယ်
ကတ်သွန်နီကတ်သွန်နီဟဲ့ကတ်သွန်နီကိုကျောင်းကတ်သွန်နီတကယ်ဒီကျောင်းကြောင့်နေပြီခဲ့ဘူးမဟုတ်ပါအုံစိမ့်တွေအုံသီးအစိမ့်ညနေပြီခဲ့အုံတွေကိုကျွန်တော်ရသမှုထိမှာကျွန်တော်ထင်တာဆိုသူကဂလူကုတ်တက်လဲပါတယ်နောက်ပြီးသူကအပူထဲရတယ်ဒီအုံတွေဆိုနိုင်ကျွန်တော်နေပြီကျွန်တော်အုံတွေဆောင်ထားတယ်ကျွန်တော်ပရိုဆိုလို့ရှိခဲ့အသောက်ကိုညံဆောင်တယ်အသောက်ကိုညံဆောင်တယ်ကိုဘက်နဲ့အသောက်ဟောမို့ဆိုလွေဆိုခိစမဟုတ်ပါနိုင်ကိုတိုင်းမခံစားဘူးကနေပြီးမိသေးကောင်းမေးဝါကောင်းကောင်းရည်ကြီးပဲပစားပွင့်ဆိုတကယ်တကယ်တခါလူကလည်းခန္ဓာကိုယ်မှာရှိရအရိဘကစကောက်နာကြိုက်တဲ့ခေတ်တခုလည်းမခံနိုင်နဲ့လုံးလုံးမလုံးနိုင်နောက်ထမလဲမစားနိုင်အသာလဲဝအောင်မရှူနိုင်နဲ့ဒီဘက်ဆိုကကျွန်တော်ကအခုနကျွန်တော်အချောင်းပါနေဆိုတယ်မှာလဲတတ်တယ်နေကိုကျွန်တော်ကကြိုက်စားကျွန်တော်ညောင်းဖက်ကြည့်ရှင်မှာကျွန်တော်ရှင်းစားတော့ကျောင်းပါနေမှာเดี๋ยวคอนตาละครับครับตัวนี้จ้ะเลยครับตัวนี้ซาบาซาบี้เก้าหญ้ามัวเกบลาที่มันหนูทาไปหนูทาอสายที่มาตัวกัดตัวนี้อสาชะนี่สิมาดิกัดตัวนี้เนี่ยอโคกุจะนี่มีเดอสุบี้กูตัวแปรนบี้เกรอบขะสิมาหนูก็ตัดตาเลยนอกพี่กัดตัวนี้ที่มาตะกะแค่ป่ะသူကကယ်လိုရီတကားတဲ့ပါကာဗွန်နီဇွန်နေပြီးကပူစော်တခုလည်းမဟုတ်ပါချိုရီနော်နော်ကာဗွန်နီစားရဲအုံးရီကျွန်တော်အုံးရီတောက်တယ်ပုံဒီကတော့ခါလိုင်းတာဖောက်ကျွန်တော်ဆောင်းပြီးဝေးတလုံးကိုငားရပြရတယ်အေးအုံးဒီသူတို့ပွေတောင်းရအုံးဒီဆိုတော့တထောင်တော့တောင်းတယ်ကျွန်တော်ကတော့ပွေတောင်းအုံးဒီမဟုတ်ဘူးနဲ့အခွဲခွာထားတဲ့ထဲကအမှုရှိလို့ပြီးပြီးကตลุงงาเนี่ยเราวิวิเลยก็สะดุ้งวิไลเนี่ยอုံးฤกูเราบูด้วยทีไปเราตอกดิแล้วทุกชื่อตอนนี้อทุทพรรักคิดิมาตอกบ่ะเรารักคิดิก๊อกไห้ดิเรารักคิดิมาทีละรักคิดิอีนี่ซื้อเราตอกดิไอ้ดีเจสุดิตอนนี้เรากูสู้เลยแล้วบริกิอภาเรารู้อาชีคาทําแผ่ไปรู้สิอภาบริกิรีชูအခုရီလုံးဝမချိုးပါပဲကျေးဇူးရှင်ဒီနဲ့ဖြားခဲ့ပါလေဘလောက်ဘူးဘူးကိုဘက်ရှင်နေပါတိုက်ပြီးရီလုံးဝမချိုးပါပဲကောက်ကအန်ဒရယ်များပါတယ်ရီရှိုးပြီးဆိုနဲ့ရော့ကဘူးကိုနောက်ပြီးလည်းပဲကြိုက်တယ်တော်တော်နဲ့အနောက်နိုင်ငံဒီမှာအစီပြောင်းများရဲဆိုသူတို့ကအဲကွန်နဲ့ပဲနေခဲ့ဆိုကိုအီးလည်းကောက်များခါဒီဘူးကိုမွေးထပ်ပဲကြက်ခဏကိုသူကအပူတက်ကိုပဲလှုပ်ရှုံပါလေဒီဘူးဆိုဒီဘူးဆိုအပူတက်ကိုကောက်တယ်နဲ့အပူလိုင်းကြီးကိုကောက်တယ်တခါနီးနေဒီရှိဖို့ရေကကျွန်တော်ကနောက်ပြီးမိုးလုံးရေဆိုကေကျွန်တော်ကသရုပ်ဆိုကေပဇာတဲ့မှာဆောက်ကိုအပရိထေးကျွန်တော်ဆောက်ကိုခေလိုက်ထေးခေပြီးကေဒီတခေါနဲ့အာကျွန်တော်ငုံပြီးပြီပရိုဂျန်ပဇာတဲ့မှာဆာရီလို့ဝင်လာခဲ့တယ်အဲဒီကဆာရီဝင်တော့နဲ့ကျွန်တော်ရှာရသဆိုနေပြီးကေတယ်အဲဆေရာခနုံးလောက်ကျွန်တော်ပရင်ရတာရိုက်မဆင်ရိုက်ရေသူကအနတ်ဆိုလုံးဝပြောက်အရသာပြောက်မဲဒီကဒီအနတ်ပြောက်ဆိုအရသာပြောက်ဆိုလောထုပြဿနာမရှိပါပြဿနာရှိဆိုကဒီရောဂါရဲ့ဝေဒနာတန်းဆိုငါဖျားဖိုက်တဲ့လူသားဆိုရယ်ငါဖျားဖိုက်တဲ့လူကငါဖျားတာပရိကြီးကျန်ရစီမှာဘလုံးကြောက်လေးရတယ်နဲဒီဘလုံးငါဖျားရှိရယ်ဒီကညစီဝါရဲအသေးရောင်တော့နဲ့အဲရပါရဖိုက်ခဲ့တယ်ရဲ့ခမတန်လို့ဦးနှောက်ထရောက်ကတော့ဒီဆိုများရင်ဒီလေကျွန်တော်တို့ခါငါပြ platform နေ platform ကြီးကိုလောကအဲ3 minute အထိကိုကျွန်တော်ခါပြဖိုက်ခုရေအောက်ဆိုကြီးကြောက်တော်ဇာတိကိုကျွန်တော်ငါပြတကယ်ငါပြအိုးဆရာဝန်ထွန်းပြီးခါရဲ့ဇာတိနဲ့ကျွန်တော်တို့ clip on လာတဲ့ဒီဒီဆိုကငါပြတန်လေးကျွန်တော်ကောက်ခံဘူးရေဒီကလေးငါပြတန်ခံဘူးရုံနဲ့ကိုဗစ်တက်မခံနိုင်ပါနဲ့ကျွန်တော်ပေါင်နာလောက်မှာပေါင်တရငါစစ်လောက်ကျွန်တော်ဖိုက်လိုက်ကျွန်တော်ဆာချောင်းထူရဏီကခါကျွန်တော်မှာဂရုတော့ပါတယ်ကျွန်တော်ဂရုကိုခါလေးကျွန်တော်တုံးပါတယ်ဒစီးတက်မခံနိုင်ပြဂရုတော့ပါတယ်ကျွန်တော်ဒါဆိုねဖိုက်နေချိန်မှာနံပါတ်၁ဇာပြားလေးဂရုရဆာနဲ့ကျွန်တော်နီးဆက်သဘောဆိုပါနဲ့တချို့ကစွားတာနဲ့လုပ်တယ်ပြောတယ်ဂရုရဆာနဲ့ထုံခန်းနဲ့ဆက်ပြီးသားထုံဖို့ပါနဲ့ထုံခန်းနဲ့တထုတ်ကိုတရာတန်လောက်ဆိုရတာပါတယ်ဒါဆိုねလုံထားဒီဆောင်ကိုနာနာစုနဲ့
နနာရှုရှုပြီးကေပုံမှန်စိဘေတော့စိဘေနဲဒီတမစီလူတွေခေါ်ခဲ့တယ်ဒီလိုတော့ကျွန်တော်ပြောပါမယ်ကတ်တဲ့ဥစားတယ်ကတ်တဲ့ဥဝါတယ်မြူချတယ်လုံးဝထွေးမထုတ်ပါခဲ့တကယ်အော်ရတောက်တယ်နဲအော်ရတောက်တယ်တကယ်လို့ကောင်းဝင်းညောင်းနေဆိုခဲ့တကရာနဲ့ထမွန်စစ်ကေနဲ့နေပြီးခဲ့တယ်ဖိုင်နိုင်ထမွန်မစားခဲ့เนี่ยตะกร้าเนี่ยรีเนี่ยไปฉอบิเกแต่มาที่เซโลนี่เนี่ยช่องนี้บิเกจะไปเรบรันซ่าเลยทีนี้ซ่าไล่ป่ะสุกิลูกก็ซิกิแล้วลงไหนทีนี้นี่ซอไทซอก็เลยโปรโพสรู้สิเกไอ้อย่างที่มาปาลาแลนบิเกเลยกากีนิโนมาทีนี้ซองบิเกเลยกากีนิโนมาสุตะพาเนี่ยตะพาลีโบก็เลยก๊องปองก๊องก๊องคายรอกะบาก็ปอมแม่นะแล้วตอนนี้มีเกมาไพรฟูลูกอช่างไม่ได้ไปมะล่ะสุบิเกจนเราไข่ไปลูกดิชอบไม่ตบอ่ะแกไข่ดับเบิ้ลโปรมาแกลิมั้ยนะยะบิเกจนเราตะคูแทบโปรมั้ยครองมาเลยခေါင်းကလေးကတည်းလားဆိုတော့မဟုတ်ဘူးရှိပြအာပါလေခေါင်းကလေးကောက်ကတည်းအခုတော့ခေါင်းကလေးတွေခေါင်းကဖွားရရင်ရေကအောက်ဆီဂျင်တော့လေပြလို့မရပါနဲ့အောက်ဆီဂျင်ကောက်ရစ်ကြီးပါတယ်ဒီအိတ်အိမ်မှာလီဝင်ထွက်ကောင်းနေတာရှိရဖို့ဟိုနောက်ပြီးကကိုနဲ့အနီးကတယောက်လေးအနားမထားပါခဲ့တကယ်တကယ်ဖိုင်လို့ရှိကြလေဒီကိုဗစ်ဆိုရင်နေရာတိုင်းမှာပြန်နေပါဗျာစက္ကန့်ဝေးကိရိယာကိုဗစ်ဆိုမကုန်ခါပါအလုံးမပြတ်ခါပါเดี๋ยวซอ silent fight brigade ดูว่าลักษณะมันประมาณนี้ซอครับเนี่ยเปิ้ลซอกอะกูโหขนาดกูมาณีไทม์กองไฟไลท์ไอ้เฉยมาดูว่าออโตเมติกหมดไปแล้วไฟไลท์เนี่ยตะคูนั้นแหละไม่ซัดๆป่ะจนตะคูกูเลยมะล่ะเราอะกูมันไตป่ะเราไอ้คันเนี่ยมาเราลงๆครับเราก้าวหมดนี้ซ้ําหมดซอกออกกว่าวันทันทีก็ต้องไปอ่ะถ้ามาเลยเราพูดซอกกามิสิโอเคเดี๋ยวซองไฟไลท์တိုင်းတာမှာကျွန်တော်တို့အခုကောက်ဆောင်ခရိုင်ဒီကနောက်ပြီးကအခုကောက်ွေဖို့တော့ကျွန်တော်မြည်ကြီးအခုကျွန်တော်ဂရန်ပီဆိုကလည်းကျွန်တော်တို့အယောခါဆိုလို့ရှိကကျွန်တော်တို့မျိုးလို့ဗီဇာမိသားစုခါလည်းမဆောက်ဘူးပုံပေါ်တော့ပြောလိုက်မယ်ဟောင်ကောင်တိဘာလို့ပြောမလဲခွီးသားဒီလားခွီးသားကိုလည်းပြောလို့ဆိုလို့ရှိရအရာကိုက်တဲ့လူကတော့ခါရခိုင်မှာအရာဥရီပဲယူလို့မသိခွီးသားကိုအဲဘူးလားခွီးသားဆိုမှလိုက်ကြလိုက်ဒီမှာကြည့်နော်ဘုတ်တော်စားနေ။နော်ခါစရာမလို့ပေါ့ကောက်စရာမလို့ပါ။ရန်ညာလည်းမလို့။ခွီးသား။ဘောနဘောမင်း။ရောက်ခွီးသားနဲ့အရာရောက်ကြဆိုလို့ရှိကြတော့အခုလူရှားရှားကြတော့ခါ။ရူရှင်နဲ့ဖရိုက်မမဆိုတော့ရဘူးနဲ့ရနေရှင်နဲ့ဖရိုက်။ခွီးသားကိုမိကောင်ပြီးကကြော်ထားရကျွန်တော်။ဒီစပလောင်မမွေးနဲ့။နော်။မိကောင်ပြီးကျွန်တော်ကြော်ထားရစပလောင်မမွေးရှင်နဲ့ဆောင်းစင်ကိုပပါးစီလီးပြီးကထိထတော်နဲ့နေမှုက။မွေးနေတယ်။ကျွန်တော်တို့စသက်ခါဖို့ဆိုပြီးစဆိုတမိကြီးရှက်ပိုက်ဖို့များတယ်နော်ဘယ်နည်းမိကြီးဒီအဲဒါနဲ့ store space ဘာလားတကယ်ဒီညကျွန်တော်တို့ refrigerator ကကျွန်တော်အမြူတီနဲ့မကက်ကလေးစကက်ကလေးစားခါလို့တော့ရာခလာမရလို့ဆိုနေမြားကျွန်တော်လည်းတိတ်ဆန်ရှိုက်ပါတယ်သို့တော်လည်းစတမိကြီးအိမ်မွေးဆိုရအလားမှုဆိုဒီဘောပါညကျွန်တော်တို့ဒီငါဒီဘက်မှာဆိုလို့ရှိရင်20ဘက်မှာနေဘူဘက်မှာဆိုငါကန်ဒီမှာကံပေါင်းဒီမှာရှိတယ်ခွီရိုင်းဒီရခွီကြီးကိုလမ်းမှာပြီးကျွန်တော်ဝေထားဆိုရခွီသားကိုကျွန်တော်သေချာမိကောင်ပြီးကျွန်တော်ကြော်ထားတယ်သူကိုယောက်ျားဆိုလို့ရှိရင်အရာကက်တက်ကအရာဥရှိနဲ့တပတ်နှစ်ပတ်လောက်ညောင်တစ်ခေါက်တစ်ခေါက်လောက်လဲအများကြီးတော့မဟုတ်ကိုနိုင်မနဲ့ကောင်းများအေးလိုက်ကလည်းရပဲကြာကြာနေအဲเออไอ้ควีดากรองโปรไลน์จาจาละคายไอ้ตัวควีดาไม่ไกลท่านเนี่ยโหไกลดีไฟสิไม่ไกลดีไฟสิสอบพูดโหลบาเร่แล้วสุกิตัวอกูได้ก้าวๆมาแหละไอ้ควีดาเนี่ยอะระตะคอชินตะคอชินตอกไปสุกิโหตักกะชุบไปถั่วละโหไอ้จอดันกูตัวอสขันได้นาวบริกิอะเมียวทมิสุรุชิตอนนี้มีเยดูละดิตัวก้าวเลยไอ้ควีดาซาบีกิระบุชิตะคอละตอกไปแล้วสุกิโหชุบไปถั่วบีกิเอ้ခွေးသားကောင်ဘောလိုက်လိုင်းချလိုက်ခွေးသားတော့မတော်ပကိုက်ထောင်းရဲတရုတ်သပြည်သူသမတာအရင်တော့ဝင်ချပေါ့ဘ
ဘာလောက်ခွေးသားစားလဲနဲအခုမှရှိချက်ပဲတကခွေးသားစားငရောရှိကကျွန်တော်တို့ဒီရှိကနေပြီးခဲ့ရခွေးသားစားခဲ့ပြီးတဲ့ဖိုက်တယ်မဟုတ်ဘူးဖိုက်တယ်အခုဒီကိုရီးယားသမဏဟာဒီတရုတ်သမဏဟာဒီစကုသမဏတို့ဘာလောက်ခွေးသားစားလဲသူတို့အခုကျက်မရတော့ကျွန်တော်စားနေရတယ်အခုကျွန်တော်နဲကောက်ကောက်လို့ချက်တော့အဆောင်ပြေးနဲရတဲ့ရခဲ့ဝေပြီးခဲ့စားခဲ့ပါကျွန်တော်ရွှေကြီးကရခိုင်စကားလေးနားမလည်ဘူးနဲ့နားထောင်နေရတာမကြီးရဲ့ကျွန်တော်ရခိုင်ပြည်ကကျွန်တော်တို့ကျွန်တော်တို့ဥစားတွေအမျိုးတွေကဘလို့ပြောဖလဲဗျာဟိုနည်းနည်းဟိုယုံကြည်မှုအမှန်အားနေတယ်ဗျာသူတို့ကဒီကိုပေးဆိုတာယူသူတို့ကတရားရင်မယုံကြည်ဘူးဆိုတော့ကျွန်တော်ပြောနေတာเนาะ sorry เนาะရခိုင်လည်းပဲကျွန်တော်ပြောမယ်အခုရခိုင်သားဒီအလုပ်လူမျိုးတောင်းလာလိမ့်မယ်နဲ့ကြည်စံကြတော့မကုန်ဘူးလေလူပြုတ်တော့လိုက်မယ်ညစနေဒီကိုမျိုးရှော့မတော့ခဲ့ဒီမှာဆံပေါ်လည်းမရှိပြရဲမှာအဲအဲဆံပေါ်လည်းရှားရယ်မန်ကိုလည်းရှားလိုက်တယ်ကိုပိုင်ဆိုင်မူဒီတော့မှာအဲ့ဒီလူကားတော့မလဲဆိုပြီးစဉ်းစားပြီးအခုမှနည်းနည်းကိုစုကိုပြန်တော့ဒါနဲ့ကိုဘေးမှာတကယ်ဖိုက်လို့အသားခံရတယ်ဒီကကောက်နေပါရဲ့ညစနေနံပါတ်တိုက်ကစိတ်နဲ့မကြဘူးလို့ရແນ່ແນມໄນກະລີວອນລະກ້ອງນະລະມານີ້ເອແນບ3ວ່າດີອະສາຕ້ອງຕີຄຸນະບໍ່ສໍວ່າຈັນແນມມາແນ່ຈັນຊາບາເລ່ນແນ່ດີມາລົ້ມຖ້າໄດ້ເອທົ່ງແນ່ມຸຍຖ້າໄດ້ບູແນ່ອີຊົງຜູ້ຊູເອຊູບຣິກເຫຈັນອະຍາໄປລຸຊິກແກກະຕັນກູອູມາມາໄດ້ມາດີເອລາຍອັນເນາະປ່ຽນແຕ່ລາແບບນີ້ເຫສະນັ້ນອະຄຸນະຈັນບອກແດ່ດີຊູເຊລົ້ມຖ້າໄດ້ຊູເຊຜູ້ຊູຈັດຕົນຊ້າຍກູຊາနော်နောက်ပြီးတော့ဒီမှာစီဘက်ကလေးပုံမှန်လဲတော့နော်နောက်ပြီးတော့ဒီမှာအုံစိမ့်ရေအုံစိမ့်ရေကျွန်တော်ရေသားပူတဲ့ထက်တာလားအုံစိမ့်ရေတော့နော်ဆိုတော့ခုနကပြောတဲ့ဒီမှာခေါကောင်သားကိုစားနော်အဲ့တော့အဲဘာမှလောလောဖြစ်ကုန်ပြီဒီမှာခုနအလုံး sorry ပါနဲ့ကျွန်တော်လည်းတောင်းဝင်ပြီးထလာပြီးသားတာတောင်းဆိုကခိုင်းစကားနဲ့ကျွန်တော်ပြောတော့ရန်ကုန်မှာထိုင်ပေါင်းဆုံးလို့ရှိရဆိုကဒီဘောက်ဒီစက်ကပါပါလာခါရယ်နဲနန်းနန်းရောင်ရောင်အခုနကျွန်တော်ဘလော့ဆော့ပါရင်ဒီအုံစင်းတွေတော့ညစေစင်္ဂါရတော့ခံရတယ်အကေအစားတော့ပုံမှန်တော့ခါမစားရင်စားစားချင်လေစားခန္ဓာကိုယ်မှာရှိရအန်နာဂျီအအောင်တဲ့နေပြီးကဘရန်တိုက်လို့နိုင်အောင်ဒီကိုဘေးကိုလည်းကိုဘေးကိုကျွန်တော်ကောက်ရစီတခုလည်းမရှိမေတ္တစီကောက်ရမလို့ခဲ့လက်ကချောက်ဖို့ဆိုဂျော့ဘရတွေတော့လည်းတချို့ပြောသမီးမက်ဆရိုရှင်ဖိုက်နေကြမ်းတော့တခါလေ3ပါသွန်းလာလိမ့်မယ်4ပါသီလာလိမ့်မယ်တခါလေအဲရှောက်မလုတ်ခဲ့ခဲ့နောက်ပြခဲ့ကိုစိတ်ကုတ်တရားစိတ်ကုတ်တရားကိုအဲ